ဒီကိုကျေးဇူးတင်ပါတယ်။ဆုံးနေပရိသတ်တွေကိုတချင်းအစ်စ်တွေတွေလည်းအများကြီးဆိုပြကြပါတယ်။ဟိုအခုချိန်ဒီတချင်းဟောင်းတွေကိုအပင်းနေကြပရိသတ်ကိုကျေးဇူးများကြီးတင်ပါတယ်။ကျေးဇူးပါ။ကျေးဇူးပါ။